ါပါရှင်2015ခုနှစ်စက်တင်ဘာ2ရက်ဗုဒ္ဓနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရုပ်မြင်သံကြားစီစဉ်တွေကိုအမေရိကန်ပြည်အောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီ။ကျွန်မဟိမာဆိုပါ။ RFA စီစဉ်တွေကိုမြန်မာစံတော်ချိန်ည8:00ခွဲကနေ9:00ထိတင်ဆက်တော့ပါမယ်။ဒီကနေ့သတင်းတွေထဲမှာတနိုင်ငံလုံးအပြစ်ခတ်ရေးစည်းရုံးနဲ့ပတ်သက်လို့ KNU ကရင်အမျိုးသားအစည်းအရုံးနဲ့ NLD ပါတီကဥပဒေအကြံပေးအဖွဲ့ဝင်တွေနေပြည်တော်မှာတွေ့ဆုံဆွေးနွေးတဲ့သတင်းဒေါအောင်ဆန်းစုကြည်နဲ့သူရအုရှင်မန်လွှတ်တော်ပညာရေးဟောပြောတဲ့တဲ့အမေရိကန်နိုင်ငံသားရေးဌာနကပြုလုပ်တဲ့အမျိုးသမီးနိုင်ငံရေးအကျဉ်းသားလွတ်မြောက်ရေးလှုပ်ရှားမှုမှာမြန်မာနိုင်ငံကအမျိုးသမီး2ဦးပါဝင်တဲ့တဲ့မောင်နှောခရိုင်ကလွှတ်တော်ကိုယ်စားလှယ်ဥရွှေမောင်ကိုပြည်내ရွေးကောက်ပွဲကော်မရှင်ကထပ်ပြီးပယ်ချလိုက်တဲ့တဲ့အစရှိတဲ့ထူးခြားတဲ့တဲ့တွေကိုတင်ပြသွားပါမယ်။ဒီနောက်မှာတော့ရွေးကောက်ပွဲကော်မရှင်တဲ့စာရှင်းလင်းပွဲညီနောင်တိုင်းရင်းသားများပါတီများ Federation NBF ပါတီကတဲ့စာရှင်းလင်းပွဲရန်ကုန်ဘတ်စကားကတိုးမြင့်မဲ့သတင်းအစရှိတဲ့သတင်းပေးပို့ချက်တွေနဲ့ဒီနောက်မှာတော့ကရင်တိုင်းရင်းသားဘာသာအစီအစဉ်ကိုလည်းပရိသတ်တွေရှုစားရမှာပါဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်တနိုင်ငံလုံးပြစ်ခတ်ရေးစည်းစာချုပ်ပါအချက်လက်တွေနဲ့ပတ်သက်ပြီးKNU ကရင်အမျိုးသားအစည်းအရုံးကိုယ်စားလှယ်နဲ့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဥပဒေပညာရှင်တွေဟာနေပြည်တော်ကဒေါအောင်ဆန်းစုကြည်နေအိမ်မှာဒီကနေ့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ KNU အဖွဲ့ရဲ့စစ်ရေးနိုင်ငံရေးအကြံပေးပုဂ္ဂိုလ်ဆရိုစောထူးထူးလေးနဲ့ NLD ပါတီကဦးဝင်းမြင့်နဲ့ဒေါခင်ထေးကျွယ်တို့တနာယီကျော်ကြာဆွေးနွေးခဲ့တာဖြစ်ပါတယ်။ပြည်ပခအပြစ်ခတ်ရေးစည်းစာချုပ်ပါအချက်လက်တွေကိုဥပဒေတရက်အဖြစ်ခိုင်မာအောင်ရေးဆွဲဖို့ဆွေးနွေးကြတာဖြစ်တယ်လို့ KNU အဖွဲ့ကဖရိုစောထူးထူးလေးကပြောပါတယ်။လွှတ်တော်ကိုယ်စားလှယ်တွေလွှတ်တော်ဝန်ထမ်းတွေအရေးအသွေးမြင်မာရေးနဲ့ပတ်သက်ပြီးဆွေးနွေးပွဲတရက်ကိုနေပြည်တော်ပြည်သူ့လွှတ်တော်ကစပူတီရိခမ်းမမှာဒီကနေ့ကျင်းပခဲ့ပါတယ်။ဒီဆွေးနွေးပွဲကိုပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရအွှေမန်းနဲ့တရားဥပဒေစိုးမိုးရေးနဲ့တည်ငြိမ်အေးချမ်းရေးကော်မတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်တို့လည်းတက်ရောက်ခဲ့ကြပါတယ်။ RFA သတင်းတော်ကိုဝင်းကိုကိုလက်ကတင်ပြထားပါတယ်ရှင်။လွှတ်တော်ကိုယ်စားလှယ်တွေလွှတ်တော်ကော်မတီတွေမှာဘတ်ဂျက်အခွန်အခောက်ဥပဒေတွေကိုနားလည်နိုင်တာနည်းပါတယ်လို့ပြည်သူ့လွှတ်တော်ဥက္ကဋ္ဌသူရဥွှေမန်းကပြောပါတယ်။ကျွန်တော်လွှတ်တော်ရဲ့အားနည်းခြင်းပြောမယ်ဆိုကျွန်တော်လွှတ်တော်မှာအခုကြုံနေတာအပြင်ဒီနေ့လွတ်တော်ကိုလေတဲ့ကရောလွတ်တော်ကော်မတီတဲ့ကရောကျွန်တော်စီမှာဘတ်ဂျက်ဆိုင်ရာနော်ပြည်ရဲ့ကမှာအခွန်ကောက်ဆိုင်ရာကျွမ်းကျင်နားတယ်မရှိမရှိတဲ့အတွက်အဲ့ဒီချိန်မှာပြည်တော်စုစွတ်တင်ပြလာတဲ့ဘတ်ဂျက်စီမံကိန်းအခွန်ကောက်ကိစ္စကိုကျွန်တော်နားလည်သလောက်နဲ့အားရှိလောက်နဲ့ကျွန်တော်လုပ်တယ်လွတ်တော်ကိုယ်စားလှယ်တွေထက်လွတ်တော်ဝန်ထမ်းတွေအခြေသွင်းမြင့်တင်ရေးကိုဦးစားပေးလှုပ်ဆောင်တင်တယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါရတယ်။မှာပြောရပါမယ်ရှင်လွတ်တော်ရဲ့ရင်းချင်းမြင့်တင်ရေးစီမံကိန်းကိုဝန်ထမ်းတွေအတွက်ပြီးတော့ဦးစားပေးတော့လုပ်ဆောင်ချင်တယ်ဆိုတော့ကျွန်တော်ပြောခဲ့ပြီပါ။ဘာဖြစ်လို့လဲဆိုတော့ကိုယ်စားလှယ်များရဲ့အခြေအနေချင်းတင်ဆိုတာတနည်းအားဖြင့်သက်ဆိုင်ရာနိုင်ငံရေးပါတီတွေရဲ့တာဝန်နဲ့ဖြစ်တယ်။ကိုယ်စားလှယ်ရဲ့ဒုအမြင့်ပြင်းချင်းနဲ့တာဝန်နဲ့ဖြစ်ပါတယ်။ဒါပေမဲ့ဒီရောက်ဝန်ထမ်းတွေကိုအရင်ချင်းတင်ပြလို့ဆိုတာတော့တော်တော်အထူးကတောင်းရှိရတယ်။အဲ့ဒါကိုလည်းဒီမှာအင်ကြာမှလေးထားပါတယ်လေ။ဒါမဲ့စတင်ပါလာ15ရက်မှာကျင်းပမဲ့ပြည်ပြည်ဆိုင်ရာဒီမိုကရေစီနေ့မှာပါတီဥက္ကဋ္ဌတွေတမကပြည်သူတွေလူငယ်တွေကိုအဓိကထားဖိတ်ကြားသွားမယ်လို့ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရှိမန်းကပြောပါတယ်။ဒီမိုကရေစီနေ့မှာဒီမိုကရေစီနေ့တွေကိုလွတ်တော်မှာပဲကျင်းပပြီးတော့အဲ့ဒီနေ့မှာလည်း2015ရေကောက်ပွဲအတွက်အရေးကြီးတဲ့နေ့တစ်နေ့ဖြစ်တယ်လို့ကျွန်တော်ဥစ္စာပြေကြပါဒီမိုကရေစီလေးကိုအဲ့ဒီပြည်အောင်လွတ်တော်မှာပဲကျင်းပမယ်သက်ဆိုင်ရာပါတီဥက္ကဋ္ဌများပါတီကိုဖိတ်မယ်သူတို့တက်နော်ပြည်ရဲ့ကဘာသူတို့ဆက်စားရမ်းရှိလို့ရှိရင်သူတို့ပြောချက်ပြောပြည်ရဲ့ကဘာကျွန်တော်လူငယ်တွေအဖွဲ့အစည်းတွေဆိုနေဒီဘက်နိုင်ငံတကာအဖွဲ့အစည်းတွေတဲ့ရောက်ပြီးကျွန်တော်လက်တက်ပြန်ဆက်တမိုင်းတက်ပြီကျွန်တော်နိုင်ငံဒီမိုကရေစီကြောင်းတဲ့နေတာကဒီမိုကရေစီလက်ဖြစ်တဲ့အဲ့ဒီလေဒီလိုတော့ကျွန်တော်တို့ကဒီမိုကရေစီပြုနေကြတဲ့မှာပြည်သူပါဖို့ဆိုတဲ့အခါအင်ကန်ရေးဖြစ်တယ်။အဲ့ဒါတော့ကျွန်တော်တို့အဲ့ဒီနေရာအစဉ်ကျွန်တော်တို့ပြည်သူတွေပြောင်းတယ်။ဒီမိုကရေစီပြုနေကြတဲ့ရေးမှာပြည်သူမပါဖို့ဆိုလို့ရှိရင်ဘာမှမဖြစ်ဘူး။မြန်မာနိုင်ငံမှာပြည်ပဆိုင်ရာဒီမိုကရေစီနေ့ကို2021ခုနှစ်ကစတင်ကျင်းပပေးခဲ့ပြီးခုအချိန်မှာ5ချိန်မြောက်ကျင်းပမှာဖြစ်ပါတယ်။ဒီကနေ့စီဝေးကိုသူရဦးရွှေမန်းဒေါအောင်ဆန်းစုကြည်နဲ့လွတ်တော်ကော်မတီဥက္ကဋ္ဌအချို့နိုင်ငံတကာပါလီမန်အဖွဲ့ကုလသမဂ္ဂဖွံ့ဖြိုးမှုအစည်းအဝေးလွတ်တော်ကဝန်ထမ်းတွေအပါအဝင်50ကျော်တက်ရောက်ခဲ့ပါတယ်ခင်ဗျာ။
ကိုကိုလက်တင်ပြခဲ့တာပါရှင်ဖန်စီထိမ့်သိမ်းခံရတဲ့မြန်မာအမျိုးသမီး2ဦးအပါအဝင်ကမ္ဘာတစ်လွှားကအမျိုးသမီးနိုင်ငံရေးအကျဉ်းသား20လွတ်မြောက်ရေးလှုပ်ရှားမှုကိုအမေရိကန်ပြည်ထောင်စုနိုင်ငံသားရေးဌာနကမနေ့ကစတင်လိုက်ပါတယ်ကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးဆမတ်သာပါဝါကသတင်းစာရှင်းလင်းပွဲကျင်းပပြီးလှုပ်ရှားမှုစတင်ကြောင်းကြေညာလိုက်တာဖြစ်ပါတယ်။စက်တင်ဘာလ28ရက်နေ့မှာကြာရောက်မဲ့အမျိုးသမီးဒန်းတူအခွင့်အရေးရရှိရေးဆိုင်ရာဘေကျင်းကြေညာချက်စာတမ်းအနှစ်20ပြည့်အထိမ်းအမှတ်အဖြစ်ဒီလှုပ်ရှားမှုကိုစတင်တာလို့သိရပါတယ်။ပြန်လွှတ်ပေးဖို့တောင်းဆိုထားတဲ့အမျိုးသမီးအယောက်20ထဲမှာမြန်မာနိုင်ငံကလူအခွင့်အရေးလှုပ်ရှားသူဒေါ်နော်အောင်လှနဲ့ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကမဖြူဖြူအောင်တို့2ဦးပါဝင်ပါတယ်ရှင်။မကွေးတိုင်းပခုတ်ကူနည်းပညာတက္ကသိုလ်ကကျောင်းသား35ယောက်ကိုကျောင်းခေါ်ချိန်85ရာခိုင်နှုန်းမပြည့်လို့ဆိုပြီးစာမေးပွဲဖြေဆိုခွင့်ပိတ်လိုက်တာတရားမျှတမှုမရှိကြောင်းပခုတ်ကူနည်းပညာတက္ကသိုလ်ကျောင်းသားများသမဂ္ဂကကြေညာချက်ထုတ်ပြန်လိုက်ပါတယ်။ကျောင်းခေါ်ချိန်85ရာခိုင်နှုန်းမပြည့်သူအတော်များများရှိနေပြီဖြစ်ပေမဲ့တချို့ကဖြေဆိုခွင့်ရတဲ့အတွက်တရားမျှတမှုမရှိဘူးလို့စာမေးပွဲဖြေခွင့်အပိတ်ခံရတဲ့ဤပညာတက္ကသိုလ်ကျောင်းသားများသမဂ္ဂဥက္ကဋ္ဌကပြောပါတယ်။စာမေးပွဲဖြေခွင့်အပိတ်ခံရတဲ့ကျောင်းသားတွေကပခုတ်ကူတက္ကသအဖွဲ့ဝင်၄ယောက်ဟာရေဘေးသင့်ဒေသတွေမှာကုညီကယ်ဆယ်ရေးလုပ်ငန်းတွေကိုတွားရောက်လှုပ်ဆောင်နေတာဖြစ်တယ်လို့သိရပါတယ်။အရင်ကကျောင်းခေါ်ချိန်မပြည့်သူတွေကိုစာမေးပွဲဖြေခွင့်ပိတ်တာမျိုးမရှိခဲ့ပေမဲ့အုတ်ထင်းသူတွေနဲ့ကာယကံရှင်ကျောင်းသားတွေကိုခေါ်ယူသတိပေးတာပဲရှိခဲ့ပြီးအခုလိုစာမေးပွဲဖြေခွင့်ပိတ်လိုက်တာဟာဒါပထမဆုံးကြိမ်ဖြစ်တယ်လို့ကျောင်းသားတွေကပြောပါတယ်ရှင်။ RFA ရုပ်မြင်သံကြားစီစဉ်ကသတင်းတွေကိုဆက်ပြီးထုတ်လွှင့်နေပါတယ်။ရခိုင်ပြည်နယ်မောင်းနှောခရိုင်ရွေးကောက်ပွဲကော်မရှင်ကပယ်ချခံထားရတဲ့သတိပုဂ္ဂလကိုယ်စားလှယ်လောင်းဦးရွှေမောင်နဲ့ဒေါခင်ငင်လွင်တို့ကိုပြည်နယ်ရွေးကောက်ပွဲကော်မရှင်ကထပ်ပြီးပယ်ချလိုက်ပါတယ်။လက်ရှိပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဦးရွှေမောင်ဟာပြီးခဲ့တဲ့2010ရွေးကောက်ပွဲမှာကြံ့ခိုင်ဖွံ့ဖြိုးရေးပါတီကနေရွေးကောက်ပွဲဝင်ခဲ့တာဖြစ်ပြီးလာမယ့်ရွေးကောက်ပွဲမှာသတိပုဂ္ဂလအဖြစ်ဝင်ရောက်ရှင်မြိုင်မှုလျှောက်ထားတာဖြစ်ပါတယ်။ဒေါခင်ငင်လွင်ကတော့အမျိုးသားလွှတ်တော်ကိုယ်စားလှယ်လောင်းအဖြစ်လျှောက်ထားခဲ့ရမှာနှစ်ဦးစလုံးကိုမိဘတွေနိုင်ငံသားမဖြစ်လို့ဆိုတဲ့အချက်နဲ့မောင်းနှောခရိုင်ရွေးကောက်ပွဲကော်မရှင်ကပယ်ချခဲ့တာဖြစ်ပါတယ်။ရခိုင်ပြည်နယ်မှာသူတို့နှစ်ဦးအပါအဝင်ကိုယ်စားလှယ်လောင်းအဖြစ်ပယ်ချခံထားရသူ28ဦးရှိပြီးအများစုဟာအစ္စလမ်ဘာသာဝင်တွေဖြစ်ပါတယ်။တိုင်းဒေသကြီးနယ်ပြည်နယ်ကော်မရှင်ရုံးခွဲတွေရဲ့အဆုံးဖြတ်ဟာနောက်ဆုံးဖြစ်တဲ့အတွက်အဲ့ဒီအဆင့်မှာအယူခံရှုံးနိမ့်သူတွေဟာလာမယ့်ရွေးကောက်ပွဲမှာဝင်ရောက်ရှင်မြိုင်ဝင်မရှိဘူးလို့သိရပါတယ်ရှင်။နိုဝင်ဘာလ၈ရက်နေ့မှာကျင်းပမယ့်ရွေးကောက်ပွဲအတွက်ဆောင်ရွက်နေတဲ့လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကရန်ကုန်ကမာရွတ်မြို့နယ်ရွှေလီလန်းကရွေးကောက်ပွဲရုံးမှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ RFA သတင်းတောင်မတ်ရွှေမြင့်စုကတင်ပြထားပါတယ်ရှင်။2015ရွေးကောက်ပွဲဝင်ရောက်ရှင်မြိုင်မှုအတွက်အမည်စင်းတင်သွင်းထားတဲ့ကိုယ်စားလှယ်လောင်း6189ဦးရဲ့မှာကိုယ်စားလှယ်လောင်းဖြစ်ကနေပယ်ချခံထားရသူ88ဦးရှိရလို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးတင်အေးကပြောပါတယ်။ကော်မရှင်လုံလောက်ဖို့တဲ့အခါကျတော့သူ30ကဆိုလားသူလောက်ကနေတော့ဟုတ်သူဟာဝေးဖားစင်ကမိဘနှစ်ပါးကနိုင်ငံသားမဟုတ်ဘူးဆိုရင်ပတ်သက်တဲ့ချက်မရှိပါဘူးပေဦးပေးရပါအဲ့ဒါတော့သူကပုတ်ချောင်းကိုတက်တည်ပြနေနော်အဲ့ဒါတော့သူတို့ချင်းမှဆုံးချက်လေးသူတို့ချင်းကမဆုံးချက်နိုင်တဲ့ညတော့ကျွန်တော်ကတော့သွားတော့အေးရဥစီမောင်ကြီးကျွန်တော်ပြုခဲ့မှပြည့်တယ်ဆိုတော့ကျွန်တော်တရားခံဖြစ်တော့ဒါအပြင်ပယ်ချခံရတဲ့လွတ်တော်ကိုယ်စားလှယ်လောင်းတွေထဲမှာလက်ရှိလွတ်တော်ကိုယ်စားလှယ်တွေနဲ့ပါဝင်နေတဲ့အတွက်ဝေဖန်မှုတွေရှိနေပါတယ်ဝေဖန်ခြင်းကမိဘနှစ်ပါးကိုတိုင်းရင်းသားဖြစ်ရမယ်ဆိုပါလာပါတယ်ကြောင့်ကိုယ်တော့ကတော့မစစ်မိလို့ဖြစ်ဖြစ်ဖြစ်မတွေ့လို့ဖြစ်ဖြစ်ဖြစ်မယ်မတန်းတော့သူမရှိလို့ဖြစ်ချင်ဖြစ်မယ်အဲ့တော့သူကရွေးကောက်ရင်ဖြစ်ပါတယ်ကျွန်တော်တို့အဲ့ case လိုပဲတွတ်တော်တွေရောက်ပြီးမှတွတ်တော်တွေတက်နေမှာမိဘနှစ်ပါးတိုင်းတော်မျိုးဖြစ်လို့တွတ်တော်တွေပြန်လာသုံးရောက်လာလေရောက်လေရောက်ကျန်နေတာပြန်တွတ်လိုက်ရပါလွတ်တော်ကိုယ်စားလှယ်လောင်းအမည်စင်းတင်သွင်းထားသူတွေထဲမှာအစိုးရအဖွဲ့ဝင်ကြီးတွေပါဝင်နေပါတယ်။ဒီလိုပါဝင်နေတာကြောင့်မဲဆွယ်စည်းရုံးတဲ့အခါမှာနိုင်ငံတော်ပိုင်ပစ္စည်းတွေကိုအသုံးပြုပြီးမဲဆွယ်စည်းရုံးမှုပြုလုပ်ကြမှာကိုနိုင်ငံရေးပါတီတွေကစိုးရိမ်နေကြပါတယ်။ဥပဒေမညီဘဲနဲ့တရားစွဲစားလို့ရှိရင်ဥပဒေကလည်းတရားကြီးဆုံးဖြတ်မှာလေဥပဒေကလည်းဆုံးဖြတ်မှာနော်။အဲ့တော့ဝင်ကြီးတွေကအစိုးရကားတွေတုံးနေစမ်းတာကိုညှိပါတယ်နော်။ညှိပါတယ်နော်။ဒါတို့က
ရွှေကောက်ပွဲအတွက်ကိုယ်စားလောင်းတွေအနေနဲ့မဲဆွယ်စည်းရုံးတွေကိုစက်တင်ဘာ10ရက်နေ့မှာစတင်နိုင်မှာဖြစ်ပါတယ်။ဒါအပြင်ရေးကြီးနေတဲ့နေရာဒေသတွေကိုလိုအပ်ရင်ရွှေကောက်ပွဲကျင်းပမယ့်ရက်ရွှေပြောင်းပေးမယ်လို့ပြောကြားခဲ့ပါတယ်။ လာမယ့်ရွေးကောက်ပွဲအတွက်တနိုင်ငံလုံးတိုင်းတာနဲ့မဲဆင်းတွေကိုစက်တင်ဘာ14ရက်နေ့မှာထုတ်ပြန်သွားမှာဖြစ်ပြီးအဲ့ဒီမဲဆင်းတွေနဲ့ပတ်သက်ပြီးကော်မရှင်အဖွဲ့ဝင်ဦးဝင်းကြီးကအခုလိုရှင်းပြပါဗျာ။သူတို့မဲဆင်းတွေကိုတောင်းတာတယ်ကိုကြည့်ကြမယ်မဲဆင်းတွေမှာတမတော်သားတွေနဲ့သူတို့မိသားစုတွေမဲဆင်းပါမယ်ရဲနဲ့မိသားစုတွေမဲဆင်းပါမယ်ပထမတန်းတော့ကပါလီနော်အခုကျုံလုံးပြ
စကိုင်းတိုင်းခန်းနီမြို့နယ်မှာပြီးခဲ့တဲ့9ရက်လောက်က쌓တိုင်မိုးကြီးခဲ့တာကြောင့်စတင်ရောင်းတချို့ပိတ်ခဲ့ရပြီးလက်တလုံးကယ်ဆယ်ရေးစခန်း3ခုလောက်ဖွင့်ထားရပါတယ်ရှင်။ထိုင်းနိုင်ငံကကျောင်းသားတွေအပါအဝင်နိုင်ငံတကာကျောင်းသားကျောင်းသူတွေမြန်မာနိုင်ငံအကြောင်းသိစေဖို့နဲ့မြန်မာစာပေယဉ်ကျေးမှုတွေလေ့လာနိုင်မှုရည်ရွယ်ပြီးထိုင်းနိုင်ငံချင်းမိုင်မြို့ကချင်းမိုင်တက္ကသိုလ်မှာမြန်မာစင်တာတစ်ခုကိုဒီကနေ့ဖွင့်လှစ်လိုက်ပါတယ်။မြန်မာနိုင်ငံနဲ့ပတ်သက်တဲ့သတင်းအချက်အလက်တွေ၊စာအုပ်စာတမ်းတွေ၊မြမရိုးရာရည်ကျေးမှုဆိုင်ရာအချက်အလက်တွေကိုဒီစင်တာမှာစုဆောင်းပေးထားမယ်လို့ချင်းမိုင်တက္ကသိုလ်ကမြမစာဆရာမဒေါ်ရမင်းရွှေစင်ထိုက်ကပြောပါရယ်။ဖွင့်ပွဲအခမ်းအနားကိုချင်းမိုင်ခရိုင်မြန်မာနိုင်ငံဆိုင်ရာကောင်စစ်ဝင်နဲ့ချင်းမိုင်တက္ကသိုလ်ကကျောင်းအုပ်နဲ့ဌာနမှုတွေလာရောက်ဖွင့်လှစ်ပေးခဲ့ပါရယ်။ချင်းမိုင်တက္ကသိုလ်မှာဂျပန်စာနဲ့တရုတ်စာဌာနတွေရှိပြီးလာမယ့်နှစ်မှာမြမစာဌာနဖွင့်လှစ်နိုင်ဖို့စီစဉ်ထားတယ်လို့ပြောပါရယ်။ချင်းမိုင်တက္ကသိုလ်မှာအခုနှစ်အတွင်းမြန်မာစာလေ့လာသင်ယူနေတဲ့အကြောင်းသား100ကျော်ရှိတယ်လို့သိရပါတယ်ရှင်။ရွေးကောက်ပွဲရွေးကောက်ပွဲတဲ့ရွေးပြီးကောက်တဲ့ပွဲနမိတ်အရရွေးပြီးမှကောက်တဲ့ပွဲမှုအကျင့်စာရိတ္တကောက်သွားလို့ကတော့ဟွန်းခက်တဲ့ချင်းတစ်ပုတ်လို့တေးပြီးဆရာဒီနေရာမှာတော့ပြည်သူခံတင်ပြုတ်တဲ့ကံတင့်ထန်ပြန်လာပြီတဲ့လုံးလုံးစေခံရမှာ၅နှစ်စာနော်အများချစ်တာကပြည်သူကိုအလို့ကျွေးပြုမဲ့သူတိုင်းပြည်ကိုတိုးတက်အောင်ဆောင်ရွက်ပေးနိုင်မဲ့သူဖြူဖြူမဲမဲလူတွေကလူအတ္တမပါကိုကြိုးမဖက်အများအတွက်တန်ဖိုးရှိတဲ့သူကိုရွေးပါကောက်ပါပြီးရင်တင်မြောက်ပါဒါမှရွေးကောက်ဝဲဖြစ်မှာပေါ့တင်မြောက်တာဒီတစ်ခါမှရင်တော့ဘဝင်အဆိုးနဲ့ရင်ကျိုးရမယ်မဲမဖြစ်စေချင်တာမို့ပင်ညာနဲ့ချင်းချင်းအစင်စင်မလိန်နဲ့ရွေးကောက်ပွဲကဲပင်မင်းက၅နှစ်စာပဲအရဖေရုံမြင့်တန်ကြားစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးမြမအိန္ဒိချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးပါမယ်ထိုင်းနိုင်ငံဘန်ကောက်မြို့ကဘုံဖောက်ခွဲမှုတရက်ခံဖော်ထုတ်နိုင်မှုအခြေအနေတိုးတက်မှုရှိနေတယ်လို့ထိုင်းရဲတပ်ဖွဲ့ကဒီကနေ့ပြောပါတယ်ဘုံခွဲမှုအဓိကတရက်ခံအဖြစ်ကမ္ဘောဒီးယားနယ်စပ်မှာမနေ့ကဖမ်းဆီးမိခဲ့သူကဘုံဖောက်ခွဲတာဟာသူမဟုတ်ကြောင်းပောက်ခွဲမှုဖြစ်တဲ့အချိန်ကအဲ့ဒီအနီးပတ်ဝန်းကျင်မှာရှိနေခဲ့ကြောင်းထွက်ဆိုထားတယ်လို့ဆိုပါတယ်။ထိုင်းရဲကတော့ဒီလူဟာပြီးခဲ့တဲ့စနေနေ့ကဘန်ကောက်မြို့မှာ passport အတူတွေဘုံလုံရမှာသုံးတဲ့ဓာတ်ရုပ်ပစ္စည်းတွေနဲ့အတူဖမ်းဆီးမိခဲ့တဲ့နိုင်ငံခြားသားအမျိုးသားနေထိုင်ရာအနီးတစ်ဝိုက်မှာပဲနေခဲ့သူဖြစ်တယ်လို့ဆိုပါတယ်။ဒီတော်တွင်တူရကီနိုင်ငံသားတဦးကိုထိုင်းရဲတပ်ဖွဲ့ကဒီကနေ့ဖမ်းဝန်းထမ်းထုတ်ပြန်လိုက်ပါတယ်။အဲ့ဒီအမျိုးသားဟာထိုင်းအမျိုးသမီးတဦးနဲ့လက်ထပ်ထားသူဖြစ်ပြီးလောလောဆယ်တူရကီနိုင်ငံမှာရှိနေတယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါတယ်ရှင်။မလေးရှားနိုင်ငံမှာကျင်းပနေတဲ့ကဘာလုံးဆိုင်ရာအကျင့်ပြတ်ခြားစားမှုတိုက်ဖျက်ရေးညီလာခံကနေဝင်းကြီးချုပ်နာဂျီရာဇက်ကိုငွေကြေးအရှုပ်တော်ပုံကိစ္စလာရောက်ဖြေရှင်းဖို့တောင်းဆိုလိုက်ပါတယ်။ဒေါ်လာ3,800ငွေကြေးအရှုပ်တော်ပုံပေါ်မကျေနပ်တဲ့ထောင်ပေါင်းချီတဲ့မလေးရှားပြည်သူတွေဟာကွာလာလမ်ပူမြို့တော်အပါအဝင်မြို့အတော်များများမှာပြီးခဲ့တဲ့စနေနေ့နဲ့တနင်္ဂနွေနေ့ကဆန္ဒပြခဲ့ကြပါတယ်။ဒီတော်တွင်ဆန္ဒပြပွဲကိုတက်ရောက်ပြီးအစိုးရကိုဝေဖန်ပြောဆိုခဲ့တဲ့ဝန်ကြီးချုပ်ဟောင်းမဟာသီယာကိုခေါ်ယူစစ်ဆေးမေးမြန်းသွားမယ်လို့မလေးရှားရဲတပ်ဖွဲ့ကဒီကနေ့ပြောပါတယ်ရှင်။ပြီးခဲ့တဲ့နှစ်စက်တွင်မာလာကဟောင်ကောင်ဒီမိုကရေစီရေးဆန္ဒပြပွဲတွေကိုဦးဆောင်ခဲ့တဲ့ကျောင်းသားကောင်းဆောင်ဂျိုရှာဝမ်ပေါ်ဆွဲဆိုထားတဲ့အမှုကိုဒီကနေ့ရုံးထုတ်စစ်ဆေးခဲ့ပါတယ်။ဟောင်ကောင်ရဲ့အဓိကလမ်းမကြီးတွေကို2လကျော်ကြာအောင်ပိတ်ဆို့ဆန္ဒပြခဲ့တဲ့ဒီမိုကရေစီရေးလှုပ်ရှားမှုပြီးတက်တဲ့အကြာမှာဂျိုရှောင်ဝမ်အပါအဝင်ကျောင်းသားခေါင်းဆောင်3ဦးကိုတရားမဝင်လူစုလူဝေးဖြစ်အောင်လှုပ်ဆောင်မှုနဲ့ရဲကတရားစွဲလိုက်တာပါဆယ်ကျော်သက်အရွယ်ကျောင်းသားခေါင်းဆောင်ဂျိုရှောင်ဝမ်ဟာသူ့မှာအပြစ်မရှိကြောင်းတရားရုံးမှာထွက်ဆိုခဲ့ပါတယ်ဟောင်ကောင်ကနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကတော့ဒါဟာနိုင်ငံရေးအရာဖန်ဆီးတရားစွဲဆိုတဲ့အမှုဖြစ်တယ်လို့ဝေဖန်ကြပါတယ်ရှင်အိန္ဒိယဝန်ကြီးချုပ်နာရင်ဒရာမိုဒီရဲ့စီးပွားရေးမူဝါဒကိုကန့်ကွက်တဲ့အနေနဲ့နိုင်ငံတော်ကသန်းနဲ့ချီတဲ့အလုသမားတွေဒီကနေ့ဆန္ဒပြခဲ့ကြပါတယ်။အစိုးရရဲ့မူဝါဒထဲမှာပါတဲ့အလုသမားဥပဒေပြုပြင်ပြောင်းလဲရေးအစီအစဉ်ဟာအလုအကန့်ရရှိရေးကိုထိခိုက်နိုင်တယ်လို့အလုသမားသမဂ္ဂအဖွဲ့ချုပ်ကပြောပါတယ်။ဟိန္ဒူအမျိုးသားရေးဝါဒီနာရင်ဒရာမိုဒီဝန်ကြီးချုပ်တာဝန်စယူတဲ့အချိန်ကအခုအချိန်တွင်ဖြစ်ခဲ့တဲ့ဆန္ဒပြပွဲတွေထဲမှာဒီကနေ့ဆန္ဒပြပွဲဟာအကြီးမားဆုံးဖြစ်ပါတယ်။ဆန္ဒပြပွဲမှာအစိုးရဘဏ်ဝန်ထမ်းတွေတပ်ထုရင်းဝန်ထမ်းတွေအပြင်စက်ရုံတွေစောက်လုပ်ရေးနဲ့အသေးယူပို့ဆောင်ရေးဌာနအလုပ်သမားတွေလည်းပါဝင်ကြပါတယ်ရှင်
RFA ရုပ်မြင်သံကြားစီစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တစ်ခုကိုအရင်ဆုံးထုတ်လင်းပေးပါမယ်ရခိုင်ကီတအစီယုံယာယီကအမှုပညာရှင်တွေဟာရေဘေးတံခံခဲ့ရတဲ့ပုံနှကျွန်းကြောက်တော်မြောက်ဦးမြို့နယ်တွေကချင်းရွာပေါင်း20အတွက်ဆန်နဲ့တောက်ရည်တန်တွေကိုမနေ့ကတွားရောက်လှူဒန်းပြီးတေဂီတတွေနဲ့လည်းဖြော့ပြေးအားပေးခဲ့ကြပါတယ် RFA သတင်းနောက်မတ်တီရီမင်းစင်ကတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်အတွင်းကဂီတအမှုပညာရှင်တွေနဲ့ဖွဲ့စည်းထားတဲ့ရခိုင်ကီတအစီယုံယာယီကပုံနှကျွန်းကြောက်တော်မြောက်ဦးမြို့နယ်တွေကချင်းရွာပေါင်း20အတွက်ဆန်အိတ်ပေါင်း600လောက်ကိုမနေ့ကတွားရောက်လှူဒန်းခဲ့ကြတာပါဒီခရီးစဉ်အတွင်းရေဘေးသင့်ပြည်သူတွေစိတ်တက်မကြဖို့နဲ့အခက်အခဲတွေကိုအားလုံးမျှဝေပြီးကြော့ဖြတ်ကြဖို့ရခိုင်ကီတအမှုပညာရှင်တွေကအားပေးခဲ့ကြပါတယ်။ရေဘေးသင့်တဲ့လူတွေကတကယ်ကိုစိတ်ဒုက္ခတွေနဲ့သူတို့တကယ်ကိုဖြစ်စီခံစားနေရပါတယ်။အဲသဘောဝကဆိုးဆိုတာကျွန်တော်တို့ရဲ့လူသားတွေမှာဖြစ်လိဖြစ်တတ်ရှိတဲ့သဘောတရားတစ်ခုပါပဲ။ဒါပေမဲ့အဲ့ဒီအချိန်မှာသူတို့ရဲ့ခံစားချက်တွေစိတ်ဖြစ်စီမှုတွေကိုကျွန်တော်တို့ဂီတလေးတွေနဲ့ဖြောပြလိုက်ချင်းတည်ပြီးလည်းကျွန်တော်တို့အမောင်မြဆုံးသောကုသိုလ်တရားလိုပဲကျွန်တော်တို့အောင်းမေးပြီးတော့ဒီလိုလုပ်ချင်းဖြစ်ပါတယ်ခင်ဗျာရခိုင်ဂီတအစီယုံကပြီးခဲ့တဲ့ဩဂတ်စ်လအတွင်းကစစ်တွေမြို့မှာကျင်းပပြုလုပ်ခဲ့တဲ့ရန်ပုံငွေရှာဖွေရေးဂီတဖြောပြပွဲကနေရရှိလာတဲ့ငွေကြေးတွေကိုရေဘေးသင့်ကျေးရွာတွေကိုတွားရောက်ကူညီတာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကမင်းပြားနယ်ဘူးတီတောင်မြို့နယ်တွေကိုဆန်တွေတွားရောက်လှူဒန်းခဲ့တယ်လို့သိရပါတယ်မျိုးစပ်ပါရမယ်လို့ပဲထားပါအောင်တော့အဲ့ဒီမျိုးစပ်ကမျိုးချမဲ့နေရာအတွက်ကိုဒီနေ့ဒီရေကမကျက်သေးတဲ့ရင်ပြတဲ့နေရာတွေအများကြီးရှိပါတယ်အဲ့ဒါတွေကိုဘလို့နင်းနဲ့ဘလို့ပုံစံမျိုးနဲ့ပြင်ကြီးမယ်ဆိုတာကျွန်တော်တို့ကအားလုံးပူးပေါင်းပြီးဆောင်ရမှာဖြစ်ပါတယ်ရခိုင်ပြည်နယ်မှာရေလန်းကြောင်းနဲ့တာအဓိကဆက်သွယ်သွားလာရတာကြောင့်တချို့ရေဘေးသင့်ကျေးရွာတွေဟာစားနပ်ရိက္ခာအလုံးလောက်မရရှိသေးတာတွေလည်းရှိနေပါတယ်သွားလာရခက်ခဲတာကြောင့်ပုံနှကျွန်းမြောက်ဦးကြောက်တော်မြို့နယ်ကရေဘေးသင့်ကျေးရွာပေါင်း20ကရွာကန်တွေကိုပုံနှကျွန်းမြို့နယ်ကျွဲလန်းချောင်းတဲတက်မင်းစီချောင်းဘဲခိုစတဲ့ကြေးရွာလေးရွာမှာစုယုံပြီးကုညီကယ်ဆယ်ရေးတွေကိုဆောင်ရွက်ခဲ့ကြရတာလည်းဖြစ်ပါတယ်ရှင်မတ်တီရီမင်းစင်တင်ပြခဲ့တာပါပညာရေးစနစ်ပြုပြင်ပြောင်းလဲရေးနိုင်ငံလုံးဆိုင်ရာကွန်ရက် NNE ရာနဲ့ရှမ်းပြည်မြောက်ပိုင်းကပညာရေးအဖွဲ့အစည်းတွေမနေ့ကလာရှိုးမြို့ကချင်းနှစ်ချင်းအသင်းတော်ခန်းမမှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ် RFA သတင်းတော်မတ်ရွှေမြင့်စုကတင်ပြထားပါတယ်ရှင်ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ပညာရေးအဖွဲ့အစည်းတီးတီးကပညာရေးနဲ့ပတ်သက်ပြီးပြုပြင်ပြောင်းလဲလိုတဲ့အချက်တွေကို NNER အဖွဲ့နဲ့အပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။ရှမ်းပြည်မြောက်ပိုင်းဒေသဟာတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အတွက်ကျောင်းပညာရေးမှာမိမိတို့တိုင်းရင်းသားတွေရဲ့မိခင်ဘာသာစကားနဲ့သင်ကြားနိုင်မှုအတွက်တက်ရောက်လာတဲ့ပညာရေးအဖွဲ့အစည်းတွေကအဓိကထားဆွေးနွေးခဲ့ကြပါတယ်။ဒီစာပေရင်ကျေးမှုအဖွဲ့နဲ့လက်တွဲပြီးတော့ကျွန်တော်တို့ချိတ်ဆက်ပေါ်ဆောင်သွားမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့တို့ကိုယ်တိုင်ကတို့ရဲ့ဘာသာစကားကိုတို့အတိဆုံးပေါ့နော်တို့ရဲ့ရိုးရာတွေတလေထုံနှံတွေပုံမြင်တွေတော့တို့ရဲ့ဒီထန်ကတိုင်းပရက်တွေပေါ့ဗျာ။ဘိုးဘေးပြင်းတွေတုံးဆွဲလာခဲ့ကြတဲ့စကားလုံးတွေကိုတို့ကပြုစုဖို့လိုတယ်။တိုင်းရင်းသားကလေးငယ်တွေအနေနဲ့မိမိတို့ရဲ့မိခင်ဘာသာစကားနဲ့ပညာသင်ယူခွင့်မရခဲ့တာကြောင့်ကျောင်းပညာရေးပေါ်မှာစိတ်ဝင်စားမှုအားနည်းတာတွေရှိနေပါတယ်။ပထမဒီကလေးတွေဟာမိခင်တိုင်းသားဘာသာစကားကိုမွေးလာကြတဲ့အပြောဆိုကြတယ်ဒုတိယဘာသာဖြစ်တဲ့မြန်မာစာကိုဒါသူတို့လေ့လာရတယ်ဒီနေရာဒီအဆင့်လောက်ထိဆိုသူတို့ကဟိုခံနိုင်သေးတယ်ကလေးတွေရဲ့အုံနောက်နဲ့အဲ့ဒီမှာတဆင့်ဘာပြန်တိုးလာလဲဆိုတော့အင်္ဂလိပ်ဘာသာနဲ့သူတို့ပြန်လေ့လာရတာဒီနှုနယ်တဲ့ကလေးရဲ့အုံနောက်မှာဘာသာစကားရက်၃ခုဒီရောထွေးနေတဲ့အတွက်ကြောင့်ဒီပညာရေးပိုင်းမှာသူတို့ဟာမလိုက်နိုင်တော့မလိုက်နိုင်တော့တဖြည်းဖြည်းနဲ့ចောင်းကိုမုံပြီးတော့မှចောက်ပြီးတော့မှဒါပညာရေးနဲ့ဝေးတစ်ထက်ဝေးတဲ့လမ်းကိုဒီကလေးတွေဟာမတိမတာနဲ့ရောက်သွားတာကိုတွေ့ရတယ်တိုင်းရင်းသားတွေအနေနဲ့ចောင်းပညာရေးမှာမိမိတို့မိခင်ဘာသာစကားနဲ့သင်ယူခွင့်ရနိုင်မှုအတွက်အချင်းချင်းညှိနှိုင်းဆောင်ရွက်ထားဖို့လိုအပ်ပြီးပြဋ္ဌာန်းနိုင်ရေးအတွက်အကူအညီတောင်းခံမယ်ဆိုရင် NNER ကကူညီပေးသွားမယ်လို့ပြောပါတယ်ဒီတိုင်းသားမိခင်ဘာသာစကားသင်ကြားရေးကကျွန်တော်တို့ပြန်ချုပ်ပြီးပြောမယ်ဆိုရင်လည်းအမျိုးသားပြန်လဲပေါင်းစည်းကိုပို့ပြီးအထောက်အကူဖြစ်တယ်ဒါပေါင်းကူတရားပါပဲအဲ့ဒါကိုအစိုးရအနေနဲ့တကယ်ငြင်းငြမ်းရလိုလားတယ်အမျိုးသားပြန်လဲသိမြဲရလိုလားတယ်ဆိုတော့ဒါကိုမခွင့်ပြုနိုင်စရာအကြောင်းမရှိဘူးခွင့်ပြုပြီးတော့လက်တွဲဆောင်ရွက်ကြဖို့အားလုံးကငြင်းငြမ်းမှုရှိမှအတိုင်းပြည်ဟာဒီမိုကရေစီပြုပြင်ပြောင်းလဲကိုဆက်လုပ်နိုင်မယ်ဆိုတာလည်းအားလုံးအသိပဲဖြစ်တယ်အဲ့တော့ကျွန်တော်တို့တိုင်းသားရေးကိုဖြစ်ကြည့်ရှုထားမယ်ဆိုရင်တော့လည်းကျွန်တော်ကပြောဆိုငြင်းငြမ်းရလဲရမှာမဟုတ်ဘူးအဲ့လိုပဲဒီမိုကရေစီရလဲကျွန်တော်တို့အောင်မြင်အောင်အကောင့်တွေဖော်နိုင်မှာမဟုတ်ဘူးဆိုတာပြောချင်ပါတယ်ဆွေးနွေးပွဲမှာရှမ်းပြည်နယ်မြောက်ပိုင်းကပညာရေးဆိုင်ရာအဖွဲ့အစည်းပေါင်း20ကျော်တက်ရောက်ခဲ့ပြီးမိမိတို့အဖွဲ့လိုက်တာဝန်ယူဆောင်ရွက်သွားမယ့်အချက်တွေကိုဆွေးနွေးခဲ့ကြသလိုအဖွဲ့အချင်းချင်းထိတ်ဆက်ဆောင်ရွက်နိုင်ဖို့ကိုလည်းဆွေးနွေးခဲ့ကြပါတယ်ရှင်
မတ်ရွှေမြင့်စုတင်ပြခဲ့တာပါရန်ကုန်မြို့မှာပြေးဆွဲနေတဲ့ဘတ်စကားကနှုံနာတွေကိုအရင်ကအနည်းဆုံး50ကျက်သတ်မှတ်ထားရကနေအနည်းဆုံး100ကျက်သတ်မှတ်တော့မယ်လို့သိရပါတယ်အခုပြောင်းလဲတော့မယ့်နှုံထားအသေးရခရီးသည်တွေကပေါ်တက်လိုက်တာနဲ့100ကျက်ကနေအများဆုံးကျက် 1000 ကျော်အထိကောက်ယူတော့မှာဖြစ်ပါတယ် RFA သတင်းတော်ကိုထက်အာကကတင်ပြထားပါတယ်ရှင်ရန်ကုန်မြို့မှာပြေးဆွဲနေတဲ့ဘတ်စကားကားတွေကိုတရဝင်းအရင်ကတမိုင်ကို10ကျပ်လုံးသာပေးခဲ့ရတာကိုအခုတမိုင်ကို20ကျပ်လုံးနဲ့ပြောင်းလဲကောက်ခံသွားဖို့ပြင်ဆင်နေပါတယ်။ကျွန်တော်တို့ကကောက်ခံလာတဲ့နှုံထားဟာ2009 2008လောက်ကကောက်ခံလာတဲ့နှုံထားတွေဖြစ်တဲ့အတွက်ပြောင်းလဲလာတော့အခြေအနေအရရရညီညွတ်မြတ်တာတဲ့ရင်စည်းကနှုံထားတစ်ခုကိုအခြေခံပြီးတော့ခရီးစဉ်ဖြတ်ပိုင်းကောက်ခံခြင်းအပြင်ခီးသွားပြည်သူလူထုရဲ့ရင်ပိုင်ရှင်ရင်လုံသားများရဲ့အဆင်ပြေချောမွေ့မှုကိုပေါ်ဆောင်ခြင်းတဲ့အတွက်ဒါကိုကျွန်တော်တင်ပြခြင်းဖြစ်ပါတယ်အခုပြောင်းလဲတက်မမဲ့နှုံထားအရာတမိုင်ကို20ကျပ်နှုံးနဲ့ကားပေါ်တက်လိုက်တာနဲ့တရာကနေစတင်ကောက်ခံသွားမှာဖြစ်ပါတယ်အဲ့ဒီလိုပြောင်းလဲကောက်ခံသွားမဲ့ရင်းစည်းကဟာမိုင်လိုက်အနည်းဆုံး100ကျပ်ကနေအများဆုံး1000ကျော်အထိကောက်ခံတော့မှာဖြစ်ပါတယ်ဈေးဝယ်တဲ့လူတွေအတွက်ကြောင့်ဥပမာဆိုလို့ချင်းတိုက်ကြီးနဲ့ရန်ကုန်နဲ့အွားပြန်နေချင်းလက်လုတ်တဲ့စားသမားတွေရှိတယ်သူတို့ကြတော့လက်ရှိကအခုဆို800ဒါစီရှေ့အိုတို့1100လောက်လိုက်မယ်ဆိုရင်တို့နေသားကတွေကဒါမိသားစုအတွက်စောင့်နေရတဲ့တော်တော်လေးအခက်အခဲပေါ်ပါတယ်တို့ကလုံးဝအဆင်မပြေဘူးရင်ပိုင်ရှင်တွေဘက်ကကြည့်ရင်လည်းယခုလက်ရှိရင်းစည်းကနှုံးဟာအရှုံးပေါ်နေတာကြောင့်ရင်းစည်းကကိုပြောင်းလဲကောက်ခံတင်းတယ်လို့ပြောပါတယ်တော်ဒီရင်းနှီးမြှုပ်နှံတဲ့ရင်ပိုင်ရှင်တွေကလည်းမိသားစုစောင့်နေရတဲ့ပဲတို့လုံးနေရသဘောဖြစ်ပါတယ်ကျွန်တော်တို့ကတကယ်လို့များပေါ့ဒီအားများကြီးဈေးနှုန်းတွေတခုမြန်ရလာရင်တော့ကျွန်တော်ဘက်ကလည်းရင်းနှီးနေရလည်းသက်ဆိုင်ရင်ပိုင်ရှင်များကိုဟိုစီကံပိုင်းဆိုင်ရလည်းထိန်းသိမ်းချမှတ်မယ်ကိုရင်စည်းကဇင်းလုံးတွေဒိုးတောက်တယ်တွေ့တယ်ဒါလေးလည်းကျွန်တော်တို့ကတက်တက်ခက်ခက်ဖြစ်အောင်ကောက်တယ်ရင်လည်းတိတိကျကျရေးယူပေးမယ်နောက်တစ်ခါကျွန်တော်တို့ဝန်ဆောင်မှုတွေအကောင်းဆုံးဖြစ်အောင်လည်းကျွန်တော်ဆောင်ရွက်ပြုလို့ရှိပါတယ်အဲ့ဒီလိုရင်စည်းကတွေပြောင်းလဲကောက်ခံဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုတင်ပြထားတာကိုဘစကားအာကိုပြီးတွာလာရသူတွေကလက်မခံဘူးဆိုရင်လည်းမထတာကဆုံးဖြတ်ရတာမဟုတ်တဲ့အတွက်ရန်ကုန်တိုင်းဒေသကြီးအစိုးရရဲ့ဆုံးဖြတ်မှုပေါ်မူတည်နေတယ်လို့ပြောပါတယ်ခင်ဗျာအခုဆက်ပြီးကရင်နီတိုင်းသားဘာသာစီစဉ်ကိုထုတ်လင်းပေးပါမယ်။ဩဂုတ်လ18ရက်နေ့မှာကြာရောက်တဲ့58ကြိမ်မြောက်ကရင်နီတက်မတော်နေ့အထိမ့်မဲ့ချစ်ကြည်ရေးဘောလုံးပြိုင်ပွဲကိုဒီမော့ဆုံမြို့မှအားကစားကွင်းမှာကျင်းပခဲ့တဲ့အကြောင်းမြန်မာဘာသာစာတမ်းထုတ်တင်ပြထားပါရှင်။ချေဖူကေဖူအိုဘီကယာလီကေကုညတ်တေလေတိုနီကယာလီကလကလိုအမောင်ညာအငေကယာလီဖရလူမြေတတုထတုထပါတီ KMP people zoo ရောလေတိုမနီအဂောလေရှေဆုဆုတဆေတတူဟောညာရှေနာဆုဆုတနာဘကယာလီကလကလိုအမောင်ညာအငေတရီမီထယာနီတတိကျဲဖတ်တလူပွဲဒောဇိုလိုင်လဲငီရှေနာဆုဆုတဆေဒီအဂောလေရှေဆုဆုတဆေညောကရလီကလစ်လိုအမောင်ညင်ရထေဖူကေဖူတေလေစင်ငေလဟပုကရလီကလစ်လိုအပါနမလေစင်ငေဟအငေလောပလီလစ်ပလော့တူလူအငေလေမိုနီခေလူအငေတနေစီပလီအိုဖူညရောတရီမီထယာနီပရက် KMBP ကော်မတီအခါရှိဖူဟူဒဲနီယာဟေဒူဖူညညာဇေပရိုနာ KMBP ဖြစ်တော်တဆောက်ကရောတရီမီထယာဟဟကရလီကလစ်လိုအမောင်ညင်မဘီကေကူညမနာဖူခညာတရီမီထယာနောနာဒဝီခုညတုဖိုအီဒီဂျန်နီပါဒူလက်ကလိုရယာဒီဆူဘီတဒီဂျဲဖတ်တလူအနိုလရှေနာဆူဆူတဆက်အခဲညောပါတာလူငယ်တွေဘောနော်ဘောလုံးနဲ့ကျွန်တော်ကဘောလုံးနဲ့ပြောပါစီတင်ကျွန်တော်ဆက်ဆံဟုတ်ဘောလုံးနဲ့လူငယ်တွေတူတောင်းတော့ပါတယ်ဒီမှာဒီမော့စုမြင့်လို့ပါကျွန်တော်တို့ကြတော့လူငယ်တွေပြောပြောင်းမယ်ကျွန်တော်မြောက်ပြီးတော့ဘောနော်တရီမီထယာနီပွဲရညမှာတယ်လာဝေါပွဲအထွတ်တို့တရှိငေဟာခေပုလူဟေမာအနိရှင်းနာဘေပါတရီမီထယာပလီဟာပုကရလီကလစ်လိုအမောညေဘီကေကုညပါဟေတာတေဘေနာတို့မနာတိကေရအရှအခဲကိရိယာပဟေမာပုနာပုနာတရီမီထယာပရှင်ငေနီဖုညောဖာစာပလာဇီပရိုပြကျဇီကာနူဟာဆာရောလေဆာကာခေဆူအငေဒတရီလူရှုတဇဲအရှေလူရှုနာလူရှုနာအဂောလေရှေရှုရှုတဆဲဘီဖာဇာဗီမောမချီခါလေလိုခါလိုဒေါညောကလေရှုရှုတဖရပဇူရောစောချာနီကရလီကလေကလိုအခုအခေအဂောလေရှေရှုရှုတဆဲမှာဓမ္မတူနီကနာကရလီကလေကလိုအမောညေဖုညောညတော့လွတ်လပ်တဲ့အာရှတန် RFA ရုပ်မြင်သံကြားစီစဉ်နေလေဒီမှာနေပြီးဆုံးပါပြီမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစီရှင်